ကျောကပိုကူးစက်မှုတွေရှိလာပြီးနောက်မေလဒုတိယဘက်ကစပြီးရန်ကုန်အပါအဝင်တိုင်းနယ်ပြည်နယ်တချို့မှာနှာခေါင်းစည်းမတက်ရင်ဒဏ်ရိုက်အရေးယူတဲ့အစီအစဉ်စတင်ခဲ့ပြီးတဲ့နောက်ကူးစက်မှုအရှိန်ရော့သွားတဲ့ဇူလိုင်နဲ့ဩဂတ်လလယ်ပိုင်းတွေအထိဒဏ်ရိုက်တဲ့အစီအစဉ်ရပ်နားခဲ့ပါတယ်။အခုဩဂတ်လတတိယဘက်ကစလို့ပြည်တွင်းကူးစက်မှုတကြောပြန်တွေ့လာရပြီးကူးစက်မှုအရှိန်မြင့်လာတာကြော
ပြန်လဲစတင်တော့မှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကလူမှုရေးဝန်ကြီးဦးနိုင်ငံလင်းကဒီဗီဗီကိုပြောပါတယ်လက်တလုံးမှာတော့ရန်ကုန်စီပင်သားရဲကော်မတီ YRTA နဲ့ပရဟိတအဖွဲ့တွေပူးပေါင်းပြီးအပြင်ထွက်ရင်နှာခေါင်းစည်းတက်ဖို့အသိပညာပေးလှုံ့ဆော်တာတွေပြုလုပ်လာကြပါတယ်နှာခေါင်းစည်းမတက်ရင်ဒဏ်ရရရေးယူတဲ့အစီအစဉ်ကိုမေလဒုတိယဘက်ကစလို့ကျင့်သုံးလာခဲ့ပြီးဒီအစီအစဉ်အရပဲ 3လောက်အတွင်းနေပြည်တော်အပါအဝင်တိုင်းနယ်ပြည်နယ်အသီးသီးကလူပေါင်း 2000 ကျော်ကိုဒဏ်ရရရေးယူခဲ့ရမှာစုစုပေါင်းဒဏ်ငွေ 3000 ကျော်ရရှိခဲ့ပါတယ